ိတ်ချစ်သူမိတ်ဆွေများအားလုံးမင်္ဂလာပါစိတ်ချစ်သူမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမဆုမွန်ကောင်းတောင်းနှုတ်ခွန်းဆက်သအပ်ပါတယ်ခင်ဗျာအဲဒီဘက်ကတော့ကျွန်တော်တို့ဇွဲထက်ကိုဆက်လက်ဥဆောင်မဲ့ Second Generation တာအကြီးဆုံးဖြစ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါနိုင်ငံကျော်ဇွဲထက်စိတ်ရွှေနာဆိုင်ကိုအစင်ဒီဇိုင်းဝယ်ယူအပိတ်ခဲ့ကြတဲ့ချစ်မိတ်ဆွေ customer များအားလုံးကိုမင်္ဂလာပါလို့ဥစွာပထမနှုတ်ခွန်းဆက်သလိုက်ပါတယ်ခင်ဗျာဒီဘက်ကတော့ကျွန်တော်တို့တာကြီးရဲ့အမျိုးသမီးတမီးကြီးဖြစ်ပါတယ်မင်္ဂလာပါရှင်ညီမနာမည်ကတော့မိုင်းရမဖြစ်ဖြစ်ပါတယ်ရှင်နိုင်ငံကျော်ဇဲထက်ရဲ့စိန်ချစ်သူချစ်ကစားမများအားလုံးကိုဥစားပထမမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ရှင်ဒီနေ့မှာတော့စိန်ချစ်သူမိတ်ဆွေအပေါင်းတို့စိုးရိမ်ပူပန်ကြောင်းကြနေကြတဲ့စိတ်အတုတွေရဲ့အကြောင်းစိတ်အတုတွေကိုဘယ်လိုရှောင်ရှားရမယ်ဆိုတဲ့အကြောင်းစိတ်အစစ်စိတ်ကောင်းစိတ်တန့်နေကိုဝစ်စင်ချင်းအဖြစ်ချစ်မိတ်ဆွေတို့ရဲ့ကျမ်းမာရေးစီဝါရေးလူမှုရေးဘလို့ကောင်းမွန်တယ်ဆိုတဲ့အကြောင်းကျွန်တော်တို့ငယ်စဉ်ဘဝကျွန်တော်တို့အတွေ့အကြုံတွေနဲ့နှိုင်းရှင်ပြီးတော့ sharing ပြုလုပ်သွားမှာဖြစ်ပါတယ်ပထမဦးစွာစိန်ချစ်သူချစ်မိတ်ဆွေတို့ကိုအန်တရပေးနေတဲ့အစိုးရင်ကြောင်းကြနေချရတဲ့စိန်အတုတွေဖြစ်တဲ့အတွက်မွန်စာနိုင် HBHD CVD CZစားတဲ့စိတ်အတုတွေအကြောင်းကိုကျွန်တော်တို့ရဲ့ second generation တမီးကြီးကနေပြီးတော့အရှင်းလင်း sharing ပြုလုပ်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။မိုဆာနိုင်ကတော့စိတ်မဟုတ်ပဲမိုဆာနိုင်လို့ခေါ်တဲ့သဘာဝကြောက်တမျိုးပဲဖြစ်ပါရဲ့ရှင်။စိတ်မဟုတ်တဲ့အတွက်တမိုးနဲ့ကြောက်အမျိုးအစားတမျိုးသာဖြစ်ပါရဲ့ရှင်။ဒါပြင်လူလုံးချက်ချက်မိုဆာနိုင်ဆိုပြီးတော့လေဈေးကွက်မှာအများပြားပေါ်ထွက်လျက်ရှိပါသေးရဲ့ရှင်။ HPHD ကတော့ high pressure high temperature လို့ခေါ်တဲ့ဟီတာနေထွက်တိုင်းမအမျိုးအစားတစ်မျိုးပဲဖြစ်ပါရဲ့ရှင်။ငကိုအယောင်ထက်ပို့ပြီးဖြူဖေးလာအောင်အပူပေးပြီးတော့ပြုပြင်ပြောင်းလဲထားတဲ့ဟီတာတိုင်းမပဲဖြစ်ပါရဲ့ရှင်။တန်မိုးအဖြစ်တဘာဝဆိုင်ရဲ့သုံးပုံတစ်ပုံသာတန်မိုးရှိကြောင်းလေ့လာသိရှိထားပါရဲ့ရှင်။ CBD ဆိုတာ Chemical Vapor Deposition ဖြစ်လို့အစစ်မြစ်နည်းပညာနဲ့ဖန်တီးပြုလုပ်ထားတဲ့လူလုံးချက်ချက်တစ်မျိုးပဲဖြစ်ပါရဲ့ရှင်။အစစ်မြစ်လူလုံးချက်ချက်တစ်မျိုးဖြစ်တဲ့အတွက်တဘာဝဆိုင်ရဲ့၅ပုံတစ်ပုံသာတန်မိုးရှိကြောင်းလေ့လာသိရှိရပါရဲ့ရှင်။စီဇာတူပိဇာဂိုနီယာဟာဇာဂိုနီယန်ဒိုင်အောက်ဆိုင်ဇက်အာ O2 ပလတ်စတစ်ဖြင့်ပြုလုပ်ထားတဲ့အမေရိကန်လူလုံးချက်ကြောက်တမျိုးပဲဖြစ်ပါရှင်လူလုံးချက်ကြောက်ဖြစ်တဲ့အတွက်တန်မိုးအဖြစ်တော့အလွန်အလွန်ကိုနည်းပါပါတယ်ရှင်အဲတမီးကြီးရှယန်နီလုတ်သွားတဲ့ဒီစိတ်အတုတွေကတော့ခင်မီနီးပညာတွေနဲ့ပြုလုပ်ထားတဲ့အတွက်ကျွန်တော်တို့ပညာရှင်တွေရဲ့တာမန်မျက်စိတာမန်စက္ကရိယာတွေနဲ့ကျွန်တော်တို့စမ်းသပ်ဖော်ထုတ်လို့မရနိုင်ပါဘူးခင်ဗျာအဲ့တော့အလွန်အန္တရာယ်ကြီးမားလာပါတယ်အဲ့ဒါတွေကိုကျွန်တော်တို့အခုနောက်ဆုံးပေါ်ခင်မီစက္ကရိယာစက်ကြီးတွေနဲ့မှကျွန်တော်တို့ထုတ်ဖော်ပြီးတော့စမ်းသပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ရဲ့ second generation ဖြစ်တဲ့တာကြီးကနေပြီးတော့ဆက်လက်ပြီးတော့စိန်ချစ်သူမိတ်ဆွေများကို sharing ပြုလုပ်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ 100% စိတ်စစ်မှန်ကြောင်းအမှတ်ခံမှုပြုပါပေးနိုင်ရဲ့စိတ်တွေကိုဘလို့စဉ်းစားစဉ်းစားရစွာပြသပေးသွားမှာဖြစ်ပါတယ်ခင်မီစက်ကြီးများနဲ့အစင်းစေးစစ်စေးပေးမှာအတူပြုလုပ်ရမှာဖြစ်ပါတယ်ပထမအဆင့်အနေနဲ့စိန်အပွင့်အကြွေများကိုအင်္ဂလန်နိုင်ငံ .AMS2 စက်ဖြင့်စစ်ဆေးရမှာဖြစ်ပါတယ်DMS ပြဆက်မှာတော့ဒီတော့လည်းရှိပြီးမြန်မာဝေအားဖြင့်3,100ကျော်တန်ဖိုးရှိပါတယ်။ DAMS ပြဆက်ဟာကွာမှာအကောင်းဆုံးဖြစ်ပြီးတော့အရှိတောင်အရှာမှာ3လုံးပဲရှိပါတယ်။မြန်မာနိုင်ငံမှာတော့ဒီတစ်လုံးနဲ့ရှိပါတယ်ခင်ဗျာ။ဒေါ်ဆက်ဟာလည်း 100% မှန်ကန်ပါတယ်။ဒုတိယအဆင့်အနေနဲ့ဆက်ယုံမှာထုတ်လုပ် PCD အထည်တွေကိုအိန္ဒိယနိုင်ငံထုတ်ဒီစကရူးဆက်ဖြင့်ထပ်မံစစ်ဆေးပါတယ်။ဒီဆက်ဟာဒေါ်လာငွေ2000ကျော်ဖြစ်ပြီးမြန်မာငွေအားဖြင့်3600ကျော်ဖြစ်ပါတယ်။တတိယဆင့်နေနဲ့ဆက်ရုံမှာပေးဖို့လာတဲ့စိန်တဲ့လက်ဝဲနာများကိုချုပ်လို့နေမှာရှိတဲ့အင်ဇွေးနိုင်ငံတို့ဒိုင်ယာ2ဆက်ပြင်းထပ်မံစစ်ဆေးပါတယ်။ဒီဆက်ဟာဒေါ်လာငွေ1400မြန်မာငွေအားဖြင့်3400ကျော်ရှိပါတယ်။
တော့ကအစ်စ်နေနဲ့ customer ကိုရောင်းချတဲ့အချိန်မှာလည်း showroom နေမှာရှိတဲ့ Hong Kong နိုင်ငံထုတ် GLIS 3000 ဆက်ကြီးနဲ့ထပ်မံစီစဉ်ပါတယ်ဒီဆက်ဟာလည်းဒေါ်လာငွေ14,000မြန်မာငွေအပြင်3,400ကျော်ဝင်ကျင်တမှုရှိပါတယ်ဒီဘက်ဆက်နှလုံးကတော့လွန်ခဲ့တဲ့10နှစ်ခန့်ကနေပြီးတော့ဝယ်ယူအသုံးပြုခဲ့တာဖြစ်ပါတယ်ဒီဘက်ဆက်နှလုံးကတော့ယနေ့ခေတ်မှာပေါ်လာတဲ့နောက်ဆုံးပေါ်ခင်မီဆက်ပြီးဖြစ်ပါတယ်နောက်ထပ်လည်းခင်မီဆက်ပစ္စည်းကရိယာဆက်ကြီးအစ်စ်ပေါ်လာတိုင်းဝယ်ယူပြီးတော့ဆက်ချစ်သူမိတ်ဆွေများစိတ်တိုင်းကြစီရန်စစ်ဆေးပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီဆက်တွေနဲ့အစင်းစင်းစစ်စေးထုတ်လုပ်ထားပေမယ့်လို့လည်းကျွန်တော်တို့အုတ်ချုပ်မှုသဘောတရားအရာကျွန်တော်တို့ chat recheck counter chat support chat surprise chat ဆိုတဲ့ chat အမျိုးမျိုးနဲ့ကျွန်တော်တို့တာဝန်ရှိသူအစင်းစင်းပညာရှင်အစင်းစင်းရနေပြီးတော့ကျွန်တော်တို့နေ့စဉ်မပြတ်ကျွန်တော်တို့ရဲ့ journey ကိုစစ်စေးပြရရှိပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာကောင်းမွန်တဲ့ဇက်ခွဲကန်းတွေရှိပါတယ်။ကြောက်မြက်ရနာစစ်စေးကန်းတွေရှိပါတယ်။အဲ့ဒါတွေကိုတော့ပေါ်ပြပါလိပ်စာတွေမှာတွားရောက်စစ်စေးလို့ရပါတယ်။အခု sharing လုပ်ခဲ့တာကတော့စိတ်အစစ်နဲ့စိတ်အတုကိုခွဲခြားတဲ့နည်းကို sharing လုပ်ခဲ့တာဖြစ်ပါတယ်။စိတ်ချစ်သူမိတ်ဆွေများအနေနဲ့စိတ်ဝေရမှာစိတ်အတုမဖြစ်ဖို့လိုသလိုစိတ်အစစ်ဖြစ်ပေမဲ့လို့လေ quality color အရည်အသွေးကောင်းတဲ့စစ်မှန်တဲ့စိတ်တွေဖြစ်ဖို့လိုအပ်ပါသေးတယ်စိတ်အညံ့တွေကိုဝစ်ဆင်ခြင်းအပြင်အကျိုးအပြစ်ဒီရလက်တွေကိုတော့တမိကြီးကနေပြီးတော့ sharing လုပ်ပေးသွားမှာဖြစ်ပါမြမစိတ်လောကမှာစိတ်ကုံတွေကြီးခေါ်ကြတဲ့စိတ်အညံ့အမျိုးအစားများကို sharing ပြုလုပ်ပေးချင်ပါရှင်နံပါတ်1ဖျားစုစိတ်ဖျားစုပါဟဲ့ငါစိန်ကစိတ်အစစ်ပါလို့ချိန်ပြောရတော့ထီကိုအယောင်မလက်တဲ့အတွက်ဖျားစုစိန်လို့ခေါ်ခြင်းဖြစ်ပါရဲ့ရှင်။နံပါတ်2ထမကြောက်စိန်ထမကြောက်ကဲ့သို့အယောင်ဆေးမရှိလင်းလက်တပမှုမရှိတဲ့စိန်တွေကိုထမကြောက်စိန်လို့ခိုင်းနှိုင်းခေါ်ခြင်းဖြစ်ပါရဲ့ရှင်။နံပါတ်3ရေကဲသားစိန်ရေကဲသားစိန်ရာဆိုရင်ဖြင့်အနာများပြီးအတွင်းမှာကျင်းနေတဲ့အတွက်လင်းလက်မှုအားမရှိတဲ့အတွက်ဒီကဲတာကဲ့သို့ဖုံးနေထုံးနေတဲ့စိတ်မျိုးဒီကဲတာစိတ်လို့ခေါ်ခြင်းဖြစ်ပါတယ်။အဲ့လိုစိတ်ညံ့နေကမူလဝယ်ယူထားတဲ့ဆိုင်မှာလားပြန်လဲရောင်းချလို့ရပြီ။အခြားဆိုင်မှာရောင်းမယ်လဲမယ်ဆိုရင်အရန်ခက်ခဲပါတယ်ရှင်။မူလဆိုင်ကပိတ်သွားမယ်ဆိုရင်လည်းမိမိရဲ့ငွေတွေအရန်ဆုံးရှုံးမှုဖြစ်သွားနိုင်ပါတယ်ရှင်။ဒေါ်လာဈေးစိတ်ဈေးတွေဘလားတက်တဲ့အဲ့လိုစိတ်ညံ့နေကဈေးမတက်တဲ့အပြင်ပြန်ရောင်းမရဖြစ်နေတတ်ပြီးဝေးပြန်ဖွာမှလည်းအလွန်ခက်ခဲပါတယ်ရှင်။အစောပါစိတ်ညံ့စိတ်ခွဲစိတ်နာရီကိုဝိဇ္ဇမာကစမ်းမာရီလူမှုရေးစေပါရီညံ့ပြီးပြုတ်ခွဲပျက်စီးတတ်ပါတယ်လို့ကြောက်ပါတယ်ရှင်ကျွန်တော်တို့ဇွဲထက်မှာဆိုရင်တော့စိတ်ဆိုလို့ရှိရင်စပယ်သားအဖြူအတဒီယက်ကာလာ IF VBS 1အမျိုးအစားတစ်မျိုးတည်းကိုပဲအကောင်းစားတစ်မျိုးတည်းကိုပဲအသုံးပြုပါတယ်ကတ်တင်ဆိုရင်တော့ဘယ်ဂျီယန်ကတ်တင်ဘယ်ဂျီယန်စိတ်တစ်မျိုးတည်းကိုသာအသုံးပြုပါတယ်လက်စတာအနေနဲ့ကတော့ဖြက်ဖြက်ခါတောက်ပနေတဲ့စိတ်အမျိုးအစားတွေကိုပဲရွေးချယ်အသုံးပြုထားပါတယ်။ဒီလိုမျိုးဖြက်ဖြက်ခါနေတဲ့စိတ်ကောင်းစိတ်တတ်တွေကိုဝစ်ဆင်မယ်ဆိုလို့ရှိရင်တော့စိတ်ရဲ့လင်းလက်အားနဲ့အတူကိုယ့်ရဲ့စိတ်ကလည်းလမ်းစမ်းတက်ကြွပြီးတော့ motivation ဖြစ်လာမှာဖြစ်ပါတယ်။ကိုလည်း confidence ရရှိလာမှာဖြစ်ပါတယ်။အခြားမိတ်ဆွေတွေရဲ့အမြင်မှလည်းကိုယ့်ရဲ့လင်းလက်တောက်ပနေတဲ့စိတ်နေရဲ့စွမ်းအားကြောင့်ကိုယ့်ကိုအထင်ကြီးလေးစားယုံကြည်အားကိုးလာမှာဖြစ်ပါတယ်ခုလိုစိတ်ကောင်းစိတ်တတ်နေကိုဝစ်ဆင်ခြင်းအပြင်မိမိကိုယ်ကိုယုံကြည်မှုရှိခြင်းရဲရင်တည်ကြည်ခြင်းဂုံရှင်ဂုံဝါတိုးမြင့်ခြင်းတို့ကိုခံစားရရှိစေမယ်လို့ရှေးလူကြီးတွေဆိုလိုစကားရှိခဲ့ပါတယ်ဒါအပြင်စိတ်ကောင်းစိတ်တတ်နေရဆိုလို့ရှိရင်ရွှေစေးတက်တကဲ့သို့လိုက်တက်ပြီးတော့ကြာကြာဝစ်လေများများမြက်လေဖြစ်ပါတယ်ဒီလိုစိတ်ကောင်းစိတ်တတ်နေကိုရွေးချယ်ဝစ်ဆင်ခြင်းအပြင်ဈေးတွေတက်ပြီးတော့အမျက်တွေရရှိပြီးတော့စီးပွားရေးတွေလည်းဒီအလားတိုးတက်ပွားများစေမှာဖြစ်ပါတယ်စိန်ချစ်သူညီမငယ်များအနေနဲ့လည်းမိမိမိသားစုမှာစီးတဲ့ရေဆဲတဲ့ကစင်းဖြစ်အောင်
စိန်ကောင်းစိန်တန်တွေကိုဝစ်ဆင်ခြင်းအပြင်စိတ်ပျော်ရွှင်မှုလည်းဖြစ်မယ်မိသားစုပျော်ရွှင်မှုလည်းဖြစ်မယ်မိတ်ဆွေများရဲ့ယုံကြည်လေးစားမှုကိုလည်းရရှိမယ်စိတ်ရွှင်လန်းဆန်းပြီးတော့ကျန်းမာရေးတွေလည်းကောင်းမွန်မယ်ကြာကြာဝတ်လေးများများမြတ်လေးဖြစ်တဲ့စိန်ကောင်းစိန်တန်တွေကိုသာရွေးချယ်ဝစ်ဆင်ပါလို့အကြံပြုတိုက်တွန်းလိုက်ပါစေဖြစ်သူမိတ်ဆွေများအားလုံးတရားဓုတရားမြတ်များရရှိပိုင်ဆိုင်နိုင်ကြပါစေမိမိကိုယ်ခွေရာဘာသာသာသနာအကျိုးကိုစတတ်တဘူးတည်ဘူးထမ်းဆောင်နိုင်ကြပါစေအခုလိုအချိန်မေးကြည့်ရှုတဲ့ချစ်မိတ်ဆွေကစတမာများအားလုံးကိုစိန်စီသောဘဝခီးလန်းကဲ့သို့တရားဖြောင်မှုစွာရှောင်လန်းနိုင်ပါစေလို့ဆုမွန်ကောင်းတောင်းမိလိုက်ပါတယ်ဗျာစိန်ချစ်သူချစ်မိတ်ဆွေများလည်းစိန်ငယ်များကိုဝတ်ဆင်ပြီးကိုယ်အောင်ကိုယ်ပါတလဲလဲနဲ့နတ်သက်ကြီးတဲ့အလားတရားများပိုင်ဆိုင်နိုင်ပါစေလို့နိုင်ငံကျော်ဆက်ခံမိသားစုမှဆုမွန်ကောင်းတောင်းမိလိုက်ပါတယ်ရှင်